Hello အားလုံးပဲမင်္ဂလာပါရှင်။ JJ Gaming မှာပြန်လည်ကြိုဆိုလိုက်ပါတယ်။ဒီနေ့ဆော့မဲ့ game က Farmtown game ဖြစ်ပါတယ်။အရင်ပတ်တုန်းကပေါ့နော်ဒီမှာဆက်အစ်စ်တစ်ခုဝယ်ထားတာရှိပါတယ်။ဆက်အစ်စ်ကိုဖောက်ကြည့်ကြမယ်ပေါ့နော်။ဒါက Paint Factory ပေါ့နော်။ဆေးရောင်လေးတွေလုပ်တဲ့ဆက်ပါ။ဒီမှာအရောင်လေးတွေပန်းရောင်ဒီမှာအနီရောင်လုပ်လို့ရမယ်အဖြူရောင်လုပ်လို့ရမယ်ပေါ့နော်။အဲ့လိုမျိုးလုပ်တဲ့ဆက်ပါ။ပြီးတော့ဒီမှာဈေးရောက်ထားတာရှိတယ်ပေါ့နော်ဈေးရောက်ထားတဲ့ဟာလေးတွေကိုပတ်စံလေးသိမ်းပါမယ်ပတ်စံသိမ်းလိုက်ပါပြီပြီးတော့သူ့စီကနေလိုချင်တာမှာလို့ရတယ်ပေါ့နော်အဲ့တော့သူ့စီကနေလိုအပ်တဲ့ပစ္စည်းတွေနည်းနည်းမှာမယ်ပေါ့နော်ဒီလိုမျိုးပစ္စည်းလေးတွေလိုတယ်ပေါ့နော်ဒါမျိုးလေးလိုတယ်ပေါ့နော်အဲ့ဒါမှာလိုက်ပါပြီပြီးတော့ဒီမှာမုန့်နေလောက်ထားတာရှိတယ်ပေါ့နော်ဒီမုန့်နေလောက်ထားတာလေးတွေကိုသိမ်းလိုက်ပါမယ်ပြီးတော့ဒီမှာလည်းရှိရပါတော့ဒီမှာဒီစက်ရုံမှာပေါ့နော်ဒီမှာအမှားစားမှာပေါ့ဒီတစ်ခုတော့ရပြီဆိုဒီတစ်ခုကိုကားနဲ့ပို့လိုက်မယ်ပေါ့နော်ကားလေးနဲ့ပို့လိုက်ပါမယ်ပြီးတော့ဒီမှာချက်ဥတစ်လုံးပေါ့နော်ချက်ဥတစ်လုံးနဲ့ချက်ကနေပြီးကောက်လိုက်တယ်ချက်ဥသက်စာလေးပြန်ကြည့်ပါမယ်အဲ့ဒါပြီးတော့ဒီမှာရောဒီမှာလည်းရပြီပေါ့နော်အဲ့ဆိုရင်ရပါပြီဒီကိုလည်းပြလိုက်ပြီပေါ့နော်ကားပြန်လာပါပြီခလပ်လောက်ပါမယ်ဒီတော့ဒီမှာနှုတ်လောက်ထားတဲ့ပစ္စည်းတွေရှိရပါတော့အဲ့ဒါလေးကိုသိမ်းပါမယ်အပင်ခုတ်လိုက်မယ်ပေါ့နော်ဒီနားမှာအပင်ကရှုပ်နေတယ်အဲ့တော့ခုတ်လိုက်ပါမယ်ပြီးတော့ဒီတစ်သုံးလေးကိုဒီတစ်သုံးလေးခုတ်လို့ရတယ်ပေါ့နော်ပြင်ကြားလေးရတယ်ပေါ့နော်တစ်သုံးလေးကိုခုတ်လိုက်တာပြီးတော့ဒီမှာစပင်ဝီးလေးလက်မယ်ပေါ့နော်ဆန်ရတယ်ပေါ့နော်ဆန်ရတယ်ဒီတစ်ခေါက်ကပါရမှာပဲတစ်ခေါက်လည်းပတ်ဆံမှာပဲနောက်တစ်ခေါက်ထပ်လဲပါမယ်ဒီရဲ့ကက်ကြီးလို့ဟာလေးလို့ချင်တယ်ပေါ့နော်ရပါပြီအဲ့ဆိုရင်ဒီမှာသူ့ရဲ့ဟာဒါလေးကိုလာရှင်းမယ်ပေါ့နော်ဒီဟာလေးနဲ့အဲ့ဆိုရင်ရပါပြီရှင်းပြီဆိုတော့ဒီမှာပြားလေးကိုဒီဘက်ကိုရွှေ့လိုက်မယ်ပေါ့နော်ရွှေ့လိုက်ပြီးတော့ဒီဆက်ကိုဒီနောက်ကိုပို့လိုက်ပါမယ်နောက်တစ်ဆက်အစ်စ်တွေလာအောင်မှာဆိုတော့ထားဖို့ပေါ့နော်နေရာချထားဖို့လိုပြီပေါ့နော်အဲ့လိုမျိုးကြောင့်မလို့ကြီးတဲ့ဆက်တွေကိုနောက်ကိုပို့လိုက်လို့ရတယ်ပေါ့နော်ဒီတော့ဒါဒီမှာထားလိုက်ပါမယ်အဲ့ဒါပြီးရင်ဒီမှာမုန်းလို့ဆက်လေးထားပါမယ်ဒီကအဲ့လိုမျိုးလောက်လာပြအောင်မျိုးတော့꿰သွားမယ်ပေါ့နော်နည်းနည်းတော့ဒါပေမဲ့လည်းမလို့ရတော့အတိုင်းလေးပဲထားလိုက်ရမယ်ပေါ့ဆက်တွေကများတော့နေရာချရတာတွေများလာမှာဆိုတော့လေနောက်ဆက်တွေလည်းဝင်အောင်မှာဆိုတော့ပြီးတော့ဒီမှာဘာတွေရှိလဲပေါ့နော်ဒီမှာဆက်အစ်စ်ကမဝယ်ရသေးတဲ့ဟာဒီဟာရှိရပေါ့နော်ဆွေးရင်းထေပဲတဲ့1500နဲ့ဝယ်ရမယ်ပေါ့နော်ပတ်စံကတော့လောက်တယ်ပြီးတော့ဒီမှာရောကြည့်လိုက်မယ်
ဒီမှာဟိုကတိုးပေါ့နော်တိုးမွေးလို့ရပြီဆိုအရင်ဆုံးတိုးကိုမွေးမယ်ပေါ့နော်တိုးမွေးဖို့အတွက်နေရာလေးချမယ်ပေါ့နော်ကဲအဲ့ဆိုတိုးဖို့ဘယ်နားမှာထားမလဲတဲ့လောဘယ်မှာထားဖို့နေရာမရှိဘူးဖြစ်နေပေါ့နော်နားလေးမှာထားလို့ရလာမယ်ထင်တယ်နေရာပို့လာပြီဆိုတော့950ပါနော်ဝယ်လိုက်ပါမယ်မရဘူးပေါ့နော်ဒီမှာထားလို့မရဘူးဖြစ်နေပြီအဲ့လိုဆိုတော့ဒီဘက်ကိုဒါကတိုးလို့ရအောင်လားတနေရာဆောင်တော့ပြီဆိုတော့နေရာမရှိဘူးပေါ့နော်နေရာမရှိဘူးဖြစ်နေတယ်ဆိုတော့ဘယ်လိုလုပ်ကြမလဲဒီဘက်ကိုရွှေ့လို့ရမှာနော်လို့ဆိုတော့နေရာတော့ရွှေ့လို့ရတယ်ဆိုတော့ဒီဘက်ကိုရွှေ့ရမယ်ဒါလေးကိုရောဒီဘက်ကိုထားလို့ရမလားမရဘူးပေါ့နော်မရဘူးနေရာကမလွတ်ဘူးဖြစ်နေတယ်ပေါ့အဲ့လိုမျိုးဆိုတော့နေရာတစ်ချက်ကြည့်ရမယ်ပေါ့နော်ဒီဘက်မှာလည်းမလွတ်ဘူးပေါ့နော်လောလောဆယ်အဲ့ဆိုမြေခွက်ကိုဝယ်မှဖြစ်မယ်ဒီမြေခွက်ကိုဝယ်ထားလိုက်မှာပေါ့နော်သူကတနားရီလောက်ကြာမယ်ပေါ့နော်တနားရီကြာမှဒီမြေခွက်ကရမယ်ဆိုတော့သူ့အိမ်လေးကိုဝယ်လို့မရသေးဘူးပေါ့နော်သူ့အိမ်လေးကိုဝယ်လို့မရသေးပါဘူးလို့လုပ်ကြည့်ရင်ရောကဲဒီလိုလုပ်ကြည့်လိုက်မှာပေါ့နော်ဒီနားလေးကလွတ်နေရဆိုတော့ဒီဟာလေးကိုအပေါ်နားနည်းနည်းရွှေ့လိုက်မှာပေါ့နော်ပြီးတော့ဒီရဲ့ဝက်တဲလေးကိုလည်းအပေါ်ရွှေ့လိုက်မှာပေါ့နော်အဲ့ဒါဆိုရင်နွားတဲလေးပေါ့ဒီမှာဝက်တဲအပေါ်ရွှေ့လိုက်ပြီပေါ့နော်အဲ့ဆိုတော့ရပါပြီအဲ့ဆိုရင်ဒီမှာဝယ်လိုက်မယ်ပေါ့နော်ပြီးတော့အဲ့ဒါဆိုရင်တိုးအိမ်လေးဝယ်ပြီးဖြစ်တဲ့အတွက်တိုးတွေလည်းဝယ်ရတော့မယ်ပေါ့နော်တိုးကတစ်ကောင်ကို190ပေါ့နော်ဘယ်လိုလဲနှစ်ကောင်3ကောင်ဝယ်ထားလိုက်မယ်ပေါ့နော်တော့ပြီးတော့ဒီကိုတိုးကကြည့်ထားလိုက်မယ်ပေါ့နော်ဒီမဲ့ခုနကတိုးစာလေးလှုပ်ထားတာရှိရပေါ့နော်အစာဆက်ရုံလောလောဆယ်တော့မရသေးဘူးပြီးတော့ဒီမဲ့ပစ္စည်းတွေလည်းရောင်းရမယ်ပေါ့နော်ကိုရှိတဲ့ပစ္စည်းတွေကိုရောင်းမယ်ပေါ့နော်ရောင်းမယ်ဆိုတော့အမဒီအသီးနှံနေထားတဲ့နေရာမှာအရန်အောင်ပြည့်နေပေါ့နော်ဆိုတော့သူ့ကိုချရောင်းမှဖြစ်မယ်ပေါ့နော်အများဆုံး10ခုပေါ့နော်10ခုရောင်းမယ်ပြီးတော့ဒီမှာလည်းဒါ9ခုရှိတယ်ပေါ့နော်သူ့ကိုတော့9ခုလောက်ရောင်းလိုက်မယ်ပေါ့နော်9ခုပဲရောင်းမယ်ပေါ့နော်ပြီးတော့ဘာရောင်းရအောင်လဲပေါ့နော်ဒီမှာဒီက4ခုပေါ့နော်4ခုရောင်းလိုက်မယ်ပေါ့နော်ပြီးတော့လာပေါ့ဒါက6ခုရှိရပါတော့5ခုရောင်းလိုက်မယ်5ခုရောင်းလိုက်မယ်အဲ့ဒါဆိုရင်တော့ဒီမှာနေရာနည်းနည်းလွတ်သွားမယ်ပေါ့နော်အဲ့ဆိုရင်ဒီအပင်တွေကိုရိတ်လို့ရပြီပေါ့အဲ့ဆိုရင်ရိတ်ပြီးတော့ပြန်ဆိုင်မယ်ပေါ့နော်ဒီမွေးဝါကောမနော်ဒါကတော့ငါဖျောင်းပြီးစပါးအာလီပြီးတော့ဥဖြူပါနော်ဒါကဥနီဒါကကော်ဖီပါနော်ဒီမှာပြားမှုစိုက်ထားလိုက်ပါမယ်ဒီမှာ paint factory ပါနော်ဒီမှာ
လိုဟိုပါပေါ့နော်အဲ့ factory မှာလောက်ကြည့်ရအောင်ပေါ့နော်သူ့ရဲ့ဈေးရောင်လေးတွေပေါ့နော်ပထမဆုံးအနီရောင်ရဖို့ဆိုဒီလိုအနီလေးနှစ်ပွင့်ပေါ့နော်ခရဲရောင်လေးတစ်ပွင့်ရတော့ရှိတယ်ပေါ့နော်အနီလေးနှစ်ပွင့်ကိုခူရပါမယ်အနီလေးနှစ်ပွင့်ကိုခူရပါမယ်အနီလေးနှစ်ပွင့်ဆိုတော့နောက်ထပ်တစ်ပွင့်ကဒီမှာပေါ့နော်အဲ့ဒါဆိုရင်သူ့လောက်ကြည့်လိုက်မယ်ပေါ့နော်10မိနစ်စောင့်ရမယ်တဲ့ပြီးတော့ဒီမှာကပြန်လာပြီလားပေါ့နော်စားတိုင်းမှာပေါ့နော်သူကစောင့်ရအောင်မယ်21မိနစ်တောင်ပေါ့နော်ကားပြန်လာဖို့ဆိုလို့ရှိရင်အဲ့ဒါဆိုရင်ဒီရဲ့ဗီဒီယိုလေးကိုတော့ဒီမှာပဲခဏရက်ထားမယ်ပေါ့နော်နောက်တစ်ပတ်ကြာလို့ရှိရင်ဒီမှာဆက်အစ်စ်လဲဝင်မယ်ပေါ့နော်ပြီးတော့ခါရောက်တော့ဒီအကောင့်တစ်လေးတွေလည်းထပ်ဝယ်အောင်မယ်ပေါ့နော် level 1ရောက်ပြီဆိုလို့ရှိရင်နောက်ဒီဗီဒီယိုလေးကိုတက်ညက်တက်တယ်ဆိုရင် like and subscribe လုပ်ပေးခဲ့ကြပါအောင်ရှင်အားလုံးကျေးဇူးအများကြီးတင်ပါတယ်ရှင် bye bye